ဒီပြည်ကားတွေကစိတ်ပန်းလေးတစ်ခုဟာဒီဆရာရဲ့ဘဝကိုတောင်ပြောင်းလဲသွားစေခဲ့ပါတယ်။ယနေ့ပဲခေတ်လူဖွဲ့စည်းမှာတော့ဒီလိုပုံစံမျိုးဝတ်စားစည်းရင်မှုတွေဟာတာမန်ကိစ္စဖြစ်ရလေတစ်ခုဆိုပေမဲ့18ရာစုပြည်နှစ်ပြီးပါရီမြို့ရဲ့လူဖွဲ့စည်းကတော့ over socialite ဖြစ်လုံးတယ်လို့ဝေဖန်ခဲ့ကြပါတယ်။ပြည်ကားတွေကဘေးမချောလေးကတော့ပြည်နှစ်ဗန်လုပ်ငန်းရှင်တယောက်ရဲ့ဇနီးတဲ့ Virginia Emily ပါ။သူမရဲ့ဖြူဖြော်လုံးတဲ့အတားရည်လှပလုံးတဲ့ကိုဟန်မူရာတွေကြောင့်ဒီဆရာတွေရဲ့ပုံရိပ်မော်တဲ့ subject တစ်ခုလည်းဖြစ်ခဲ့ပါတယ်။ Portrait Sombran East လို့ခေါ်တဲ့ဒီပြည်ကားကိုတော့ American ပြည်ဆရာဂျွန်စင်ကစားချမ်းကဖန်တီးခဲ့တာဖြစ်ပြီးတော့1984ခုနှစ်မှာပဲ Paris လုံးမှာတင်သွင်းပြသရာကနေရှော့ချနေတဲ့အင်ဂျီရဲ့ခုံတိုင်းကျိုးလေးတစ်ဖက်ကြောင့်လူအများရဲ့အမြင်မှာ over socialite ဖြစ်လုံးတဲ့ပြည်ကားတစ်ချက်လို့အပြင်းထန်ဝေဖန်ထုံးနှက်ချက်တွေကိုခံခဲ့ရပါတယ်။အဲ့ဒီအတွက်ကြောင့်ဂျွန်စင်ကစားချမ်းဟာဒီပြည်ကားကိုယနေ့မြင်နေရတယ်လို့မျိုးလေးပြန်လည်ပြီးတော့ပြင်ဆင်ရေးပေးခဲ့ရပါတယ်။မိတော့ပင်ဆိုစေကမူအမေရိကန်ပြည်ဆရာဂျွန်စင်ကစားချမ်းရဲ့ပါရီမြေကအမှုပညာခီးစဉ်ကတော့အဲ့ဒီမှာတင်ပဲတခန်းရက်အဆုံးသတ်သွားခဲ့ရပါတယ်။